nationally to Pyongyang, Glory Go at the Yadi Web Bimaro, Tyson by Lua Chanida to 91 of Wedda, Shashi Kevare. အတင်းတက်တင်းဖြစ်ပေမဲ့ဘုံရကစားသမားအများစုကိုသာရွေးချယ်အသုံးပြုခဲ့တဲ့အတင်းဖြစ်လို့ပြိုင်ပွဲဝင်အသင်းတွေထဲမှာပြန်ပြအတန်းငယ်ဆုံးအတင်းတစ်တင်းဖြစ်ရှိနေခဲ့တာပါ။ရာဒီဝက်ပွဲတွေဖြစ်ပွဲစဉ်၉ပွဲကစားပြီးတဲ့အချိန်နိုင်ဝဲ၂ပွဲတရေ၃ပွဲရှုံးဝဲ၄ပွဲရရှိတာတဲ့ဂလိုရီကိုအတင်းရဲ့တိုက်စစ်က၉ပွဲမှာ၁၀ပွဲရတာဖြစ်လို့တွင်းကိုအနည်းဆုံးအတင်းတစ်တင်း
အသင်းတိုက်စစ်အတွက်ပြင်ဆင်နေသလိုကမ္ဘာမသစ်တွေကိုလည်းထပ်မံခေါ်ယူဖို့အတွက်အားစိုက်ပြင်ဆင်နေကြတာပါကျွန်တော်ကတော့အသက်ငွေရဲ့ဘာလို့လဲအဓိကဦးစားပေးရပါတော့ပြီးတော့ကျွန်တော်လူကျင်တဲ့အရှိရကျွန်တော်တို့ဒီမှာလူအပ်တဲ့နေရာလေးပေါ့နော်အခုအဓိကတော့ကျွန်တော်ရှာနေရတော့ရှေ့တန်းပေါ့ရှေ့တန်းကိုအဓိကထားပြီးပြင်ဆင်နေတာထပ်သွားတဲ့နေရာရောအခုကျွန်တော်အဓိကလူတဲ့နေရာရောကျွန်တော်ကြည့်လေကြည့်ထားတယ်ပြီးတော့ရမယ်လို့လည်းထင်တယ်ဗျရဖို့လည်းအခုကျွန်တော်တော်တော်နေဆက်နေပါပြီအခုကြည့်နေနေပါတော့အနည်းဆုံးကျွန်တော်28 28လောက်ပေါ့နော်အဲ့လိုကျွန်တော်လူအောင်နေတော့လူတက်တယ်နော်အဲ့လိုမျိုးသွားဖို့ကြိုးပမ်းထားတယ်ဗျတနေရာဆို2ရက်စီပေါ့နော်အဲ့လိုပုံစံမျိုးပေါ့နောက်ထပ်ကျွန်တော်တို့က4 5ရောက်လောက်ပဲထပ်ဖြစ်ရအောင်မယ်ဟုတ်ကဲ့အဲအများဆုံး6ရောက်ပဲဟုတ်ကဲ့အဲ့လောက်ပဲမဘေးစရာထိတ်ဆုံး3သင်းစင်းရင်ဝင်ဖို့အဓိကပြတ်မှတ်ထားရခဲ့ရဆိုပေမဲ့တိုက်စစ်ပိုင်းလိုအပ်ချက်ကသင်းရဲ့အဆင့်ရက်တီမှုမျောလင့်ချက်ကိုရိမ့်ရိုင်းစေခဲ့တယ်လို့ဆိုရမှာပါကစားခဲ့ပြီးတယ်ပထမအကြော့ပွဲစဉ်6ပွဲမှာဂိုးမသွင်းနိုင်တဲ့ပွဲက9ပွဲထိရှိနေခဲ့တဲ့အခြေအနေကအသင်းရဲ့တိုက်စစ်ပိုင်းလိုအပ်ချက်ကိုမီးမောင်းထိုးပြနေတယ်လို့ဖြစ်နေခဲ့ပါတယ်အမကျော်ပွဲစဉ်တွေအပြီးမှာရရှိမဲ့အဆင့်ရက်တီမှုကိုမရခဲ့တဲ့အနေအထားတစ်ခုကအားမရခဲ့ဘူးလို့လည်းညီပြချုပ်ကိုကျော်သေးဦးကဆိုပါတယ်မှန်တာတဲ့အဆင့်ကတော့မရောက်သွားဘူးပေါ့နော်ကျွန်တော်ဒီပထမအကြော်မှာကျွန်တော်ကအလဲလောက်ကိုမှန်တာတော့ဒုတိယကြော်ကြမှာကျော်ထက်ပြီးမြင့်မယ်ဆိုတဲ့ပုံစံလေးတော့အားမရဘူးနော်ကျွန်တော်အားကြောင့်ဒုတိယကြော်ကြပွဲတော့ကျွန်တော်ကအဓိကထားပြီးတော့အကုန်လုံးစရရကဒုတိယကြော်စရရကတကယ်ဟိုဘလို့ဖောင်းမယ်ပြောရရင်တော့တကယ်ဟိုတကယ်လီဘလူပွဲလို့ပေါ့အဲ့လိုပုံစံနဲ့ပဲသွားမှပဲရမယ်ကျွန်တော်အောက်ကိုအရင်ကြပါလိုက်ဆိုတော့လေဇာသမတ်ခေါ်ယူရမှာလဲလူငယ်အများစုကိုသာအဓိကရွေးချယ်ခဲ့တာဖြစ်လို့ပထမကြော့မတိုင်ခင်ကလာရောက်ရွေးခန့်ခဲ့တဲ့ကစားသမားတွေကအသက်မီတဲ့ကစားသမားအချို့ကိုခြေစွမ်းပိုင်းပြန်လဲစမ်းသပ်ပြီးခေါ်ယူဖို့ပြင်ဆင်နေကြတာလည်းဖြစ်ပါတယ်